တို့ brand new car တွေတော်တော်များများကို PPF ကတ်ခဲ့ဘူးတဲ့ဒီနေ့ကတော့ brand new car တွေတစ်စီးဖြစ်တဲ့ Honji H7 ကို SAMI Graphene H coated PPF ကတ်မှာဖြစ်ပါတယ်ကားတွေစီးကိုတစ်လွင်နေတုန်းမှာ PPF ကတ်ပြီးတော့ထိန်းသိမ်းထားဖို့လိုအပ်ပါတယ်အခုလိုမျိုးကားမဲအောင်ဆိုရင်တော့ပို့ပြီးတော့လိုအပ်တာပေါ့ကားနဲ့တစ်စီးရဲ့စေးသားတွေဟာပုတ်တိုက်မှုများလာတဲ့ခါကျရင်အစင်းအဖြစ်မှုကလွယ်ကူပြီးတော့စွာရည်လို့ခေါ်တဲ့ပင်းကူမြင်လိုမျိုးအစင်းကွက်ကွက်လေးတွေကလည်းဖြစ်တာလွယ်ကူပါတယ်ကဲအဲ့လိုမဖြစ်ချင်ဘူးဆိုရင်တော့တစ်လွင်တုံးမှာပဲ PPF ကတ်ပြီးတော့ထိန်းသိမ်းထားဖို့လိုအပ်ပါတယ်ကျွန်တော်တို့ A1 detailing ကနေပြီးတော့ SAMI Graphene HD coated PPF ကို service ပေးလာတာ3နှစ်သက်တမ်းရှိပါပြီကျွန်တော်တို့မန်မာများအတွက်လည်း renew service ကိုအမြဲဝန်ဆောင်မှုပေးလျက်ရှိပါတယ်ကဲအခု luxury sedan ဇီးဖြစ်တဲ့ Honji H7 ကဆိုရင် SAMI Graphene HD coated PPF ပြုလုပ်မှာဖြစ်ပါတယ်လုံဆောင်ချက်အစစ်အစင်ကိုကြည့်လိုက်ရအောင်အကြံများအနေနဲ့ပထမဦးဆုံး foam wash နဲ့တန်ရှင်းလုပ်တယ်ဒုတိယအနေနဲ့ SAMI Japanese chemical 2 step polishing နဲ့ polishing ပြုလုပ်ပါတယ်တတိယအနေနဲ့တော့ SAMI graphene super black base coat ကိုတင်ပေးပါတယ်ကဲအခုဆင်ကတော့ PPF ကတ်တဲ့ဆင်ဖြစ်ပါတယ်ဒီ detailing ရဲ့ PPF ကတ်တဲ့စနစ်ဟာ Japanese wrapping system တိုင်းပဲဖြစ်ပါတယ်။ Japanese wrapping system ဆိုတာကတော့ဒီလိုမျိုးလက်ကင်တွေ၊ဗတ်မှန်တွေ၊မီးလုံးတွေကိုမဖြုတ်ဘဲနဲ့ original တိုင်းပဲကတ်ပေးတာဖြစ်ပါတယ်။ကျွန်တော်တို့ PPF ကတ်တဲ့အခါမှာဒီလိုမျိုး joint set နေရာတွေကိုအပေါ်တင်လီးခြင်းမဟုတ်ဘဲနဲ့အထဲကိုတက်နိုင်သလောက်ကုတ်ပေးပါတယ်။အဲ့တော့ကြောင့်ကြာရှည်အတွက်လည်းပိုပြီးကောင်းတာပေါ့ဗျာ။အခုကျွန်တော်တို့ပြုလုပ်နေတဲ့ Honji H7 ရဲ့နောက်ဆုံးရလဒ်တွေကိုလည်းစောင့်မျှော်ရင်းနဲ့ကျွန်တော်တို့ A1 detailing မှာလဲ SAMI Graphene HD coated PPF ပြုလုပ်ကြဖို့ဖိတ်ခေါ်ရပါတယ်